ကာကွယ်ဆေးမထိုးရသေးတဲ့သူတွေကိုအမနျူရယ်မက်ခရွန်ရဲ့အလျှော့မပေးတဲ့ယက်ဒီချက်ကြောင့်ထောက်ခံသူတွေတန်းကချီးမွမ်းခြင်းကိုခံရပေမဲ့၎င်းကိုကိုဗစ်နှိမ်နှေးရေးနည်းဗျူဟာကြောင့်ပြင်းထန်တဲ့သမတရွေးကောက်ပွဲမှာထိခိုက်နိုင်ပါတယ်။ယင်း í မြောက်နေမှုဘန်လုံကန်ရှန်ဟောင်တို့ဖြစ်တဲ့မက်ခရွန်ဟာဖေဗရီလမှာကိုဗစ်ကန့်သတ်ချက်တွေကိုရုတ်သိမ်းဖို့အစီအစဉ်နဲ့ပေါင်းဆက်ပြီးအေဗီလဒုတိယ၅ရက်တည်တန်းအတွင်း၎င်းရဲ့တင်းမာတဲ့ကာကွယ်ဆေးယက်ဒီချက်တွေနဲ့လောင်ဂျီထပ်ထားပါတယ်။ မက်ခရိုရဲ့ဒီလဆောပိုင်းကကာကွယ်စည်းမထိုးရသေးတဲ့သူတွေကိုစိတ်ညစ်အောင်ပြစ်မှတ်ထားမယ်လို့ပြက်ပြက်သားသားမှတ်ချက်ကလကောက်ရကာကွယ်စည်းထိုးဖို့တိုက်တွန်းမှုကိုလိုက်နာလို့ခြင်းမရှိသူတွေအ द्व အဆင့်အသည့်တခုအဖြစ်အမှတ်အသားဖြစ်စေခဲ့ပါတယ်။အများသူငါနေရာတွေကိုဝင်ရောက်ဖို့ကာကွယ်စည်းဖျက်တန်းခွင့်လိုအပ်ချက်အပါအဝင်အကြက်တဲကိုကန့်တွယ်ဖြစ်ရှင်းမှုတွေအတွက်မြန်မာ့တဲ့ထောက်ခံမှုတွေရှိနေပေမဲ့သူရဲ့စိတ်ဆိုးစရာကောင်းတဲ့မှတ်ချက်တွေကြောင့် ထိခိုက်နိုင်တဲ့လက္ခဏာတွေရှိနေပါတယ်ဒါကမက်ခရွန်ရဲ့အာတာချက်ပါသူ့ရဲ့ကာဝေးစေးထိုးနှံမှုကအောင်မြင်မှုကိုညှက်တင်နိုင်ပါတယ်လို့အိုဒော့ဆာမဲဆက်ဒန်ကောက်ယူမှုအေဂျင်စီရဲ့သုတေသနဒါရိုက်တာအမ်လီလစ်လက်ကပြင်သစ်ရဲ့ကာဝေးစေး၈၀ရာခိုင်နှုန်းထိုးနှံမှုကိုရည်ညွှန်းပြောဆိုခဲ့ပါတယ်သူ့ရဲ့ကြမ်းတမ်းတဲ့စကားကထိရောက်တယ်လို့သူကစက်ပြောပါတယ်ဒါပေမဲ့အင်ကာနေးကထုတ်ပြန်တဲ့ အိုဒေါဆာရဲ့စတန်တကူမှာမက်ခရွန်ပေါ်တောက်ခံမှုတတ်မှတ်ချက်မှာကူးလာအတွင်အနည်းဆုံးအဖြစ်6မှတ်တိကြာဆင်းသွားတာကိုတွေ့ရှိရပါတယ်။တချို့လူတွေအတွက်တော့နဲနဲမာနကြီးတဲ့သမ္မတတယောက်ဆိုတဲ့အမြင်မျိုးတွေရှိနေတယ်လို့လေကလက်ကဆိုပါတယ်။